ယောက်ျားများတီတိုင်းပါပဲကျုပ်တို့သာအသက်ကြီးလာလေလေအမေကြီးကိုစိတ်ပေါက်လေလေသူတို့မှာတော့အဖိုးကြီးကိုစိတ်မဟုတ်ဘူးတော့ဝေးမောင်ဘယ်နှခုသားလဲ63နှစ်တော်သိမ့်မိသည်ခတ်တွေ့တွေ့ပြန်ဖြေသည်အမကြီးထံငါးနှစ်ငယ်တာပဲညီမနဲ့ရောညီမနဲ့ရွယ်တူပါပဲသူကလာသားကြီးရဲ့ညီမနဲ့သူနေရာအိမ်တော်ကြတာ43နှစ်တောင်ရှိပြီ16နှစ်သမီးအိမ်တော်ကြတာပဲအသက်40မှသာသမီးရပြီတမီးကိုမွေးတာမောင်မြအိုးတို့ဖြေရှိတော့ကသူ့တငယ်ချင်းအိမ်မောင်ဟာလူရိုးလူအိမ်လို့ဆက်မိတိုင်းပြောပါတယ်တော်သိမ့်မိသည်ဘာကိုစဉ်းစားမိသည်မသိပြုံးနေလေသည်ဒေါခသည်တော်သိမ့်မိအပြုံးကိုတိလိုဟန်ရှိပြီးပြုံးနေတော်မျက်နာကိုတဟောဟောချောင်ဆိုရင်ပင်မျက်လုံးမခွာပဲစိုက်ထားလေသည် မောင်မြအိုးလိုပဲယူလဲယူအေးလဲအေးပါတယ်သူတို့သားဖတပုံနေပဲဟုတ်တော်သိမိကဆက်ပြောလေသည်မအေးလာဒုတိယအကြိမ်ကိုဝင်ရှိစဉ်မြေဦးအပါတီလေးဘက်၆ဆအရွယ်၌အဖိုးအဖွားအိမ်သို့ရောက်လာလေသားသမီးကလည်းနီးလိုက်တာမပြောပါနဲ့တော့ကလေးကနှုတ်မျက်နေတော့ဘယ်နေကောင်းမလဲချူကြတာပေါ့နှုတ်ဘူးတစ်ဖက်နဲ့သူ့မိဒုက္ခရောက်လုံးလို့ ကျုပ်ပဲနှုတ်ဘူးတိုက်မွေးပါမယ်ဆိုပြီးခေါ်လာခဲ့ရတယ်။ဦးဝေးမောင်သည်မြေဦးကလေးရောက်လာ၍ဝမ်းသာသွားလေသည်။တော်သိမ့်မိသည်အပါဝမ်းကျွတ်ကလေးကမော်လမြိုင်နေရန်ကုန်ကိုအင်းဦးနေချမ်းမြင်လို့ဦးနေခဲ့သည်။ကလေးမခီပေါရီတစ်ခေါက်ကလေးကိုဖူရီတစ်ခေါက်ကလေးဝမ်းပြည့်ရီတစ်ခေါက်ကလေးနှုတ်မြတ်သွားသည့်အခေါက်၌ကကလေးပါအိမ်မှာခေါ်လာသည်။ ကလေးရောက်လာလျင်ရန်ကုန်သူကူးချီတန်းချီမလုပ်ချေဘူးဟုအောက်မေ့သည်။ဦးဝေးမောင်သည်အသက်ကြီးမှကလေးငိုတန်းကလေးချော့တံများကြရကာကြည်နူးလျက်နဝင်ချုံနေသည်။တော်သိမ့်မိပါသားတယ်မေးတပိုင်းဖြစ်နေလေ၏။အိယာရင်၌ကလေးပေါက်ဆကလေးရောက်နေပေရာအသက်ကြီးမှကလေးရခဲ့ချာ၍အယူအမှုဖြစ်ခဲ့ကြသော ဦးဝေးမောင်တို့ဇနီးမောင်နှံဤဘဝသည်အသည့်ပြန်ဖြစ်ကြကအသက်ပြန်ဝင်လာလေသည်။ညဘက်ကလေးနိုးလျင်တယောက်ကပခုံးပေါ်ထမ်းချော်ကတယောက်ကနှုတ်ဖြော်ရလေ၏။ဦးဝေးမောင်သည်ကလေးရောက်လာမှသားရေသူကလေးရေဟုခြော့ကမြူကကြည်နူးပြောရှင်နေ၏။အိမ်တလုံးနှင့်ရံဖန်ရံခါတွေ့ချောက်ချောက်ဖြစ်နေတတ်သောသူဘဝသည် ตายาสุภีลาซาชีเซนายกะลียาตุเมลั่วเนเทมมาเยงูจีหนีราเวกะลีตนาบาเรผิดเตบาวลีตุเมเนตุตาอะตุตุณีบาซีฮูอะจาวอะเมียวเมียวปะกายังงงโตเปลี่ยนตั้วปู่โตจาวอุ้ยหมองอีบวะมาฉ่องเยจังเกลีดีตอเต็มมียังงงโตอะคอกคอกตั้วณีลียาเวกะลีเปลี่ยนขอตั้วโตอะคูตะคอกมาอะฉ่องซง ဖြစ်သွားလေ၏ချောက်ကတ်သွားသောအင်ဂျီနိုင်မနေတဲ့မထိုင်တဲ့ဖြစ်နေလေ၏အိမ်တွင်မပြန်မဲပွဲယုံလိုက်တာအနေများသည်အိမ်သို့စားကနေမှပင်ပြန်လာခြင်းလာ၏အိတ်ခါနေမှပင်ပြန်လာခြင်းလာ၏တော်သိမ့်မိရန်ကုန်သူသွားတိုင်းထမင်းလာချက်ပေးသောမေဟံမှာတော်သိမ့်မိဘက်မှာဆွေနီးမျိုးဆက်တော်သားသဖြင့်တော်တော့သည်မေဟံ၏ယောက်ျား ကိုဘိုးစင်မှာဦးဝေးမောင်တို့ပွဲယုံသောလာကစားလို့သည်အခါတိုင်းတော်သိမ့်မိမရှိလျင်မေဟန်သည်နနက်စောစောဈေးဝယ်ပြီးပေါက်လာကထမင်းချက်လျက်နေ့လေတစ်ခေါက်ပြန်ပြီးသူ့အိမ်မှာညနေတစ်ခေါက်ပြန်လာလျက်ချက်ပြုတ်ကြွေးကမိုးချုပ်လျင်ပြန်သွားလေ၏ခလေးခေါ်သွားပြီးသည်နောက်ဦးဝေးမောင်သည်နေ့ဘက်တစ်ခေါက်အိမ်မပြန်နိုင်ရသည်ကများသည် ဦးဝေးမောင်သည်အိမ်ပြန်လာတိုင်းမကြည်မသာဖြစ်နေလေသည်စီးပွားရေးတစ်ဖက်အိမ်တစ်ဖက်ဖြင့်တယောက်တည်းဖြစ်နေသောအဖြစ်ကိုမကြည်နှက်ချေပွဲယုံစီးပွားရေးကိစ္စ၌နောက်နောက်ကလိုဘာမှကူပေါ်လံပတ်မရတော့ပဲတမိကိစ္စမိကိစ္စဖြင့်ဗျာများနေပြီတော့တာမယားကိုညအိပ်ရာဝင်လျင်အမတ်ရပြီးအမတ်ရလာလျင်စိတ်ဆိုးခြင်းလာသည် အင်ဂျီတလုံးနဲ့တယောက်တည်းရှိသည်ကိုမသိခြင်းသဖြင့်မိသွားရန်စူးစမ်းအိပ်လေသည်။
ไอ้เจเจมาไอ้ไม่เผียวโตจาวใส่ตุตุเพียงไอ้อยากาทาลาบีไอ้เอาเซนไลไอ้บอตะไลไอ้แค่เนี่ยวินไลหูหาลุดอมลุลุดีหาลุดอมลุลุเพียงยองชาชาชีผิดนิชาดิตอได้มีคลีปูบีเปียนลามีหูยะเชิงตะบัดไปตัวอีกลีนี่ไม่กังวยเซยะชุยตัวอีเซยะเมียตอในไหนตันจูยอกลาดิมองเมียวอูอเมดอคาตีซงจองย้ายไหลตอตันจูกูพ่นแผ่นเนยิงอุ้ยมองดิตะซงตะคู่กูต้วยมีกาตับเพียงจีชะไหลเลยอีอุ้ยมองตื้อโตลาแกดิอะไทดอเต้มีมาย่ะเลยซงจุยไปอุ้ยมองเนอะตุตุเปลี่ยนไล่ผู้ยันมะไล่ไหนทีจองอะจองปะเลยอีชินเนရှင်ลูจีดิอาลองเปลี่ยนตัวเฮงตื้อเมษิตังเงินเนจันยิเข่มาบ่15ยะตันตันตะละตันเนจ้องหนีไปมาเปลี่ยนลาร่มเมตอตาเปลี่ยนเนบ่าวดอเต้มีดิตะผักคันกาตะมินิตะมันมะจาอองไอ้ยาเรนไนตุตุเตเตဖြင့်จိတ်ပြောနေသည်ဝီမောင်မမကြည်မချမ်းတမ်းဖြင့်ပြန်ပြော၍ဒေါ်သိမ့်မိကတတူပြောရန်လက်ကုပ်ရသည်မင်းကိုကြုံမပြောချင်လို့နေတာမဲဟဲအိမ်လာပြီးရှော့ဖို့ချက်ပြုတ်ကြည့်တာကဟုတ်ပါရဲ့သူ့လင်ဘိုးစင်ကမလို့မလို့တလို့မဲဟဲညက်နေပြန်ရန်ဖြစ်တဲ့အမလေးတော်ဘိုးစင်အရက်တောက်တာများခုမှမဟုတ်ပါဘူးတသက်လုံးကတောက်လာတာပါရံဖြစ်တာလည်းတသက်လုံးဖြစ်နေကြပါ25ရက်လောက်နေပြီပြန်มาပါတော်သိမ့်မိသည်15ရက်ဆိုပြီးတလလောက်ကြာမြင့်နေလေမောင်မြောက်ဦးမှာတတူတူတမိုင်မိုင်ဖြင့်မိခင်အထွာစိတ်လက်မကောင်းဖြစ်နေပြီစိတ်ပြေလက်ပြောက်ရှိပါစေတော့ဟုဖြောင်းဖြားရဂယူးဆိုင်ရနဲ့တမိကိုအားမရပဲသူ့အချီပဲဖြည်ဖြောဖြောင်းပြနေရလေ။မအီလာမှာကိုယ်ဝဲကလေးတယောက်မှ